ဖဲလန်နဲ့မြန်မာပြန်လဲဆုံးတွေ့လေမမိပါကချက်ချင်းပြကြပါစို့လက်ကီတွေလမ်းပင်တန်းကြောင့်မှာဆမလာကီတွေနဲ့ဆမချုံမလင်တို့ဒီဖဲလန်တန်းသူများနဲ့အပင်နဲ့ဆုံးတွေ့ကိုင်မမိကတယောက်ကိုတယောက်ပြောစရာစကားများဆိုကြသည်မမိချင်းဒီခင်မင်မှုချစ်ခင်မှုတိုးစီဒီ I remember Minamo Istana မြန်မာ တန်ထွက် မှာ Minamo Istana ဖြစ်သည် အနက်မှာ ငါမမိကျေ ဖြစ်သည် Every moment have a permanent happy and spirit. 2 January 2021. Saturday, 12 Hawaii, 80 minutes AM. Lucky Dwe Beauty School and Salon. Address 15 First Road, Jakasan Road, Chaumyeong, Chaumui, Yangon, Myanmar. Phone number 0997-883-6585. Another phone number 0996-468-8474. Thanks. Lucky Dwe Love You Within and Chaum. Pani Yada Sangha, Patamada, Jakasan, Chaumyeong, Chaumui, Yangon, Pumanaiga, Chaumyeong, Simatashi. ဖုန်းနံပါတ်က 399-88-36-55 နောက်တစ်လုံးက 399-46-88-44 ထောင်ရမိနစ်တိုင်းစက္ကန့်တိုင်းပျော်ရွှင်ကြပါစေကျေးဇူးများတင်နေတော့